န်ရှင်သောယတတပတ်မေတ္တာပန်းတနင်္ဂနွေနေ့ပထမကျမ်းကတော့ဟေရှာယအနဂတိကျမ်းအခန်းကြီး90အခန်းငယ်4ကနေ9ဒုတိယကျမ်းစာကဖိလိပ္ပိဩဝါဒစာအခန်းကြီး2အခန်းငယ်6မှ7နဲ့ဧဝံဂေလိကျမ်းစာကတော့ရှမာတိဟုဧဝံဂေလိကျမ်းအခန်းကြီး26အခန်းငယ်14မှအခန်းကြီး29အခန်းငယ်66အထိဖြစ်ပါတယ် Palm Sunday of the Lord's Passion သခင်ဖျားဒုက္ခဝေဒနာတော်ရဲ့ပန်းဝင်ပွဲတနေ့ကုန်နေ့နဲ့ဒီနေ့ပထမဦးဆုံးဒီပန်းဝင်ပွဲအကြောင်းလေးကိုအနေငယ်ထောက်ရှုစဉ်းစားလိုပါတယ်သမိုင်းကြောင်းလေးခရိယန်တွေဟာတို့ရဲ့ကယ်တင်ခြင်းအဖြစ်အပျက်ပွဲတော်များကိုပွဲတစ်ခုတည်းနဲ့ကျင်းပခဲ့တာကိုတွေ့ရပါတယ်အစဦးဆုံးသောနှစ်တွေမှာတို့ရဲ့ပါစကားပွဲကိုပွဲတစ်ခုတည်းအနေနဲ့ကျင်းပခဲ့တယ်ဥပမာဒုက္ခစရိယခံခြင်းအသေးခံခြင်းရှင်မြန်ထမြောက်ခြင်းဝိညာဉ်တော်ဆေလွတ်ခြင်းနဲ့ဒုတိယကြိမ်ကြွလာခြင်းများစတဲ့ပွဲတော်များကိုပွဲတစ်ခုတည်းအဖြစ်နဲ့ကျင်းပခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းတစ်ဖြည်းဖြည်းကြာလာတဲ့နဲ့မျှဒီပွဲတွေကိုတီးခြားပွဲတွေများအဖြစ်ခွဲခြားပြီးကျင်းပလာတာကိုတွေ့ကြပါတယ်တောက်ကြနေကြီး Easter Sunday Ascension ဝိညာဉ်တော်ပွဲစသည်ဖြင့်သခင်ဘုရားနောက်တစ်ချိန်ကြွလာမဲ့ပွဲကိုတော့တီးခြားပွဲအဖြစ်မကျင်းပတော့ပဲအာရဝင်ဒုကာလာတစ်ခုလုံးကိုနောက်တစ်ချိန်ကြွလာမဲ့သခင်ဘုရားကိုစောင့်မျှော်ခြင်းနဲ့များဖြစ်သတ်မှတ်ခါကျင်းပလာတာကိုတွေ့ရပါတယ်တဖြည်းဖြည်းကြာလာတာနဲ့မြတ် Palm Sunday ပန်းဝဲနေ့နဲ့ Holy Thursday ကြာသပတေးနေ့ကြီးတွေကိုထပ်ပေါင်းထည့်လာတာကိုလည်းပဲတွေ့ရပါတယ်ပန်းဝဲနေ့ကတကယ်တော့ပြောရမယ်ဆိုရင်သခင်ယေရှုဂျေရုဇလင်ကိုတခါတနာနဲ့ဝင်ရောက်လာခြင်းကိုပြန်လဲထုတ်ဖော်ကျင်းပကြတဲ့ပွဲလည်းဖြစ်နေပါတယ်ထို့တူပဲပန်းဝဲနေ့ဟာတောက်ကြနေကြီးရဲ့ရှေ့ပြေးအဖြစ်ခရိယန်များယုံကြည်သူများကျင်းပါတယ်တောက်ကြနေကြီးမှာဖတ်ရှုတဲ့သခင်ယေရှုရဲ့ဒုက္ခဝေဒနာဧဝံဂေလိကျမ်းစာတော်မြတ်ကိုဒီနေ့ Palm Sunday မှာလည်းကျွန်တော်တို့ဖတ်ရှုကြပါတယ်အတိတ်ဘက်ကခုနပြောခဲ့တဲ့အတိုင်းပဲတောက်ကြနေကြီးကိုဒီပန်းဝင်ပွဲနေ့မှာလည်းကြိုးတင်ကျင်းပနေခြင်းလည်းပဲဖြစ်ပါတော့တယ်ဒီနေ့မှာတော့ကျွန်တော်တို့စိတ်မသဲဧဝံဂေလိကျမ်းစာကသခင်ယေရှုရဲ့ဒုက္ခဝေဒနာအကြောင်းများကိုဖတ်ရှုကြရပါတယ်ဒါကြောင့်ဒီတနေ့ကိုနေ့ကိုဒုက္ခဝေဒနာရဲ့တနေ့ကိုနေ့ဖြစ်လည်းပဲခရိယာများကမွန်းတက်ကြပါတယ်တဖြည်းဖြည်းနဲ့ဒီဒုက္ခဝေဒနာပွဲနေ့ကိုပမ်ဆန်ဒေးနဲ့တွဲပြီးသခင်ယေရှုဒုက္ခဝေဒနာများရဲ့ပမ်ဆန်ဒေးအဖြစ်တနေ့တည်းမှာပဲတနေ့ကိုနေ့တနေ့တည်းမှာပဲကျင်းပလာကြခြင်းဖြစ်ပါတော့တယ်ဒီပွဲတစ်ခုလုံးရဲ့အနှစ်သာရကတော့သခင်ယေရှုဂျေရုဇလင်ကိုတခါတနာဝင်လာတယ်ဒါပေမဲ့ဂျေရုဇလင်ဟာကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပဲသူ့ကိုဒုက္ခဝေဒနာများတည်ခြင်းစောင့်မျှော်နေခြင်းဖြစ်ပါတယ်ဒါကြောင့်ဒီဒုက္ခဝေဒနာများအလယ်သို့ဝင်လာခြင်းဖြစ်တဲ့အတွက်ကြောင့် Passion Sunday လို့လည်းယုံကြည်သူများကနာမည်ပေးထားကြပါတယ်အရေးကြီးတဲ့တစ်ချက်အနေနဲ့တစ်ဆက်တည်းမှတ်ထားရမှာကတော့ဒုက္ခဝေဒနာဟာဒုက္ခဝေဒနာသက်သက်မဟုတ်ဘဲဒီဒုက္ခဝေဒနာများခံထမ်းခြင်းဟာအောင်မြင်ခြင်းပွဲစီတို့ဥတည်နေတဲ့အဆုံးမှာဆက်ရောက်မယ်ဆိုတဲ့အချက်ကိုသတိပေးတဲ့အနေနဲ့သခင်ယေရှုဂျေရုဇလင်ဝင်လာခြင်းဟာအရှုံးစီသို့ဝင်လာခြင်းမဟုတ်ဘူးဂျေရုဇလင်မှာဆုံးသွားမှာမဟုတ်ဘဲနဲ့အသစ်စလိုက်ခြင်းဖြစ်တယ်အောင်ပွဲအသစ်ကိုရရှိလိုက်ခြင်းဖြစ်တယ်ဒါကြောင့်ဒီဂျေရုဇလင်ကိုဝင်လာခြင်းကိုတခါတနာလူတွေကစတင်ပြီးကျင်းပခဲ့တာကိုတွေ့ရသလိုဒီနေ့ယုံကြည်သူများကလည်းပဲသခင်ယေရှုဒုက္ခဝေဒနာထဲကိုဝင်လာတာမှန်တော့လည်းပဲတခါတနာနဲ့အောင်ပွဲစီတို့ဝင်လာတဲ့ပွဲအဖြစ်လည်းပဲတွဲဖက်ပြီးနားလဲတဲ့ဆိုတာကိုကျွန်တော်တို့မှတ်သားကြရပါလိမ့်မယ်ဒုက္ခဝေဒနာများအတွင်းသို့ဝင်လာတာမှန်တယ်အရှုံးအတွင်းသို့ဝင်လာတာမဟုတ်ဘူးအောင်မြင်ခြင်းစီတို့ရှောက်လန်းလာတာဖြစ်တယ်အောင်မြင်ခြင်းကိုရယူဖို့ဒီဒုက္ခဝေဒနာများအတွင်းသို့ဝင်လာတာဖြစ်တယ်ဒါကြောင့်ဒီဆန့်ကျင်ဘက်ပြုတဲ့အရာနှစ်ခုကိုတွဲဖက်ပြီးဒီနေ့ကျွန်တော်တို့ယုံကြည်သူများကျင့်ပါကြပါတယ်ဒီနေ့မှာတော့အထူးအသားပေးထောက်ရှုလို့တဲ့စကားလုံးလေးကတော့ကိုဇာနာပဲဖြစ်ပါတယ်ယုံကြည်သူများအားလုံးနဲ့ယဉ်နေပြီးသားစကားလုံးမကြာခဏရွတ်ဆိုဆုတောင်းကြတဲ့စကားလုံးဖြစ်ပါတယ်စကားလုံးလို့ဆိုတော့လည်းပဲဆုတောင်းမြတ်တာလည်းပဲဖြစ်နေပါတယ်အားလုံးနားလည်ထားကြတဲ့အတိုင်း
ကြွေးကြော်တဲ့အတူလေးပဲဖြစ်ပါတယ်ဖျားလူမျိုးတော်ဓမ္မဟောင်းအချိန်ကာလမှာတည်းကအသုံးပြုခဲ့တဲ့စကားလုံးဖြစ်ပါတယ်အရေးပေါ်တောင်းလျှောက်လိုက်ခြင်းတစ်ခုဖြစ်ပါတော့တယ်ပြောမယ်ဆိုရင်သူရဲ့အဓိပ္ပာယ်ကတော့ come to our aid ကျွန်တော်တို့ကိုကူညီရန်ကြွလာတော်မူပါဆိုပြီးအဓိပ္ပာယ်ရပါတယ်ဓမ္မဟောင်းခေတ်ယဟန်များဟာနှစ်စဉ်ကျင်းပတဲ့တဲတော်ပွဲနေ့တွေကိုရောက်တဲ့အခါမှာရစ်ပလင်ပူဇော်ရာရစ်ပလင်ကို9ကြိမ်လှည့်ပြီးဒီစကလုံးလေးကိုပဲအတန်နေအတန်ထားတစ်မျိုးတည်းနဲ့ကျဲလောင်စွာဆုတောင်းရွတ်ဆိုကြတယ်လို့ဆိုပါတယ်တကယ်တော့မူရင်းအတိတ်ပဲကတော့မိုးရွာဖို့အတွက်အရေးပေါ်တောင်းလျှောက်ချက်ပဲဖြစ်ပါတော့တယ်ဒါပေမဲ့အချိန်ကြာလာတာနဲ့အမျှဒီအရေးပေါ်တောင်းလျှောက်ချက်ကနေချင်းမွန်ချင်းအသွင်တို့ကူပြောင်းသွားတာကိုတွေ့ရပါတယ်တောင်းလျှောက်ချက်မှာချင်းမွန်ချင်းစီတို့တနည်းပြောရမယ်ဆိုရင်အကူအညီအော်ဟစ်တောင်းခံခြင်းအတန်မှသည်ပျော်ပွဲရှင်ပွဲကျင်းပခြင်းရဲ့အတန်ဖြစ်သို့ပြောင်းလဲလာပါတော့တယ်ဒါဟာဒီစကလုံးရဲ့သမိုင်းကြောင်းဒီနေ့သခင်ယေရှုဂျေရုဆလင်ထဲကိုဝင်လာတော့ဒီစလုံးကိုပဲလူတွေဟာပြန်လဲအသုံးပြုတာကိုတွေ့ရပါတယ်သခင်ယေရှုထံမှာသူတို့မျှော်လင့်နေတဲ့နိုင်ငံတော်တည်ရှိလာပြီဆိုတာကိုတချို့ကစတင်ရိပ်မိနေပြီဖြစ်ပါတယ်ဒါပေမဲ့သခင်ယေရှုကိုယ်တိုင်ကသူ့ရဲ့ဘုရင်ဖြစ်တော်ကိုလောကမှာရှိတဲ့ဘုရင်တွေနဲ့နှိုင်းယှဉ်ထပ်တူပြုနားလည်စေခြင်းမျိုးမရှိခဲ့ပါဘူးလောကမှာရှိတဲ့ဘုရင်တွေနဲ့သူ့ရဲ့ဘုရင်ဖြစ်တော်ဟာလုံးဝကွဲပြားခြားနာတာကိုတွေ့ရပါတယ်ဘယ်လောကတိုင်းနိုင်ငံအုပ်ချုပ်သူဘယ်ခေတ်မှာပဲရှိခဲ့တဲ့ပုံကိုပဲဖြစ်ဖြစ်မရယူနိုင်ခဲ့တဲ့ညီသက်ချင်းကိုရရှိပေးခဲ့တဲ့ညီသက်ချင်းရဲ့ဘုရင်ဖြစ်၎င်းလောကအမြင်ခန်းခန်းနာနာထဲထဲဝဝမဟုတ်ဘဲရိုးရှင်းတဲ့ပုံစံမျိုးနဲ့ရိုးရှင်းခြင်းရဲ့ဘုရင် King of Simplicity ဒါကြောင့်ဒီနေ့မြဲပေါ်မှာထိုင်လိုက်လာခြင်းလည်းပဲဖြစ်နေပါတယ်ထို့တူပဲဆင်းသားများတို့ရဲ့ဘုရင်ဖြစ်လဲသူကိုယ်သူဖော်ပြပါတယ်သူကိုယ်တိုင်ဒုက္ခဝေဒနာခံစားခြင်းအသေးခံခြင်းအဖြစ်ဒီပုဂ္ဂိုလ်တွေနဲ့တထက်ထဲတသားတဲ့တပေါင်းနဲ့တစည်းတဲ့ရှိတဲ့ဆိုတဲ့အချက်ကိုဖော်ပြတော့မှလည်းပဲဖြစ်နေပါတယ်ဒါကြောင့်ဒီနီးဒီဟန်နဲ့သူ့ရဲ့ဘုရင်အဖြစ်တော်ကိုနားလဲစေလိုခဲ့တာကိုတွေ့ရပါတယ်ဓမ္မဟောင်းတစ်လျှောက်လူတွေမျှော်လင့်ခဲ့တဲ့ဖျားသခင်ဂရုပေးခဲ့တဲ့အရာများသူ့၌ပြည့်စုံခြင်းတို့ရောက်ရှိပြီးဆိုတဲ့အချက်ကိုသခင်ယေရှုကဒီနေ့ကြွေးကြော်နေတဲ့သူတွေမကဘူးဒီနေ့ကျင်းပနေတဲ့ကျွန်တော်တို့တယောက်စီကိုလည်းပဲနားလဲစေလိုပါတယ်သမိုင်းတစ်လျှောက်လုံးရှာနေကြတဲ့ငြိမ်သက်ခြင်းသမိုင်းတစ်လျှောက်လုံးရှာနေကြတဲ့ရိုးရှင်းလှပခြင်းသမိုင်းတစ်လျှောက်လုံးလူတွေငတ်မွတ်နေတဲ့ဆင်းရဲသားများနဲ့အတူတူရှိနေမဲ့ဘုရင်ဒီအရာတွေကိုသူ့အားဖြင့်ဖြည့်ဆည်းပေးလိုက်ခြင်းလည်းပဲဖြစ်လာပါတော့တယ်ဒီတကစပြီးယုံကြည်သူများဟာသူတို့ရဲ့ဖျားသခင်ဟာသူတို့စီတို့အစင်မြဲကြွလာလျက်ရှိတယ်ဆင်းရဲဒုက္ခများကိုခံထမ်းပြီးအသေးခံခြင်းစီတို့ဥတီလျှောက်လန်းနေတော့လည်းပဲအမှန်တကယ်စစ်မှန်တဲ့အောင်ပွဲနောက်ဆုံးမှရရှိမဲ့ဘုရင်ဖြစ်ကိုယုံကြည်ကြပါတယ်ဒါကြောင့်ဒီပုဂ္ဂိုလ်နောက်ကိုလိုက်ကြတယ်ဒီပုဂ္ဂိုလ်ကိုအစင်မြဲသူတို့ဘဝထဲမှာကြိုဆိုကြပါတယ်ကျွန်တော်တို့ခရိယာများရဲ့ဝတ်ပြုကိုယ်ွယ်ခြင်းများကိုကြည့်မယ်ဆိုရင်လည်းပဲဒီစကလုံးကိုမကြာခဏအသုံးပြုထားကောက်ယူမွေးစားကကိုယ်ပိုင်ပြုထားတာကိုတွေ့ရပါတယ်အထူးသဖြင့်ကျွန်တော်တို့ကက်သလစ်များကိုရမြတ်ပင်ကနီးအသွေးတော်အသားတော်မှာဒီပုဂ္ဂိုလ်ဆက်ကရမတူအားဖြင့်လာရောက်တော့မယ်ဆိုတဲ့အချက်ကိုသတိပေးတယ်ဝမ်းမြောက်စွာနဲ့ကြိုဆိုကြတယ်အကူအညီအမြန်ဆုံးပေးပါဆိုတဲ့အရေးတကြီးတောင်းလျှောက်ချက်နဲ့အတူတူယုံကြည်ခြင်း၌သူ့ကိုကြွေးကြော်ဂုဏ်ပြုနှုတ်ဆက်ကြပါတယ်တကယ်တော့ဂျေရုဆလင်ဝင်ရောက်ခြင်းဟာတမိုင်းမှာဖြစ်ပျက်ပြီးတခုတည်းပြီးသွားတဲ့အရာမဟုတ်ဘဲနေ့စဉ်အဖြစ်ပြက်ထဲများကိုလည်းဝင်လာလျက်ရှိတယ်အဖွဲ့အစည်းတွင်းသို့ဝင်လာလျက်ရှိတယ်ဒီအချက်များကိုသတိရခြင်းအပြင်သူ့ကိုကြိုးဆိုလက်ခံဖို့အစဉ်အမြဲကြိုးစားကြပါစို့ Hosanna in the highest